တို့မြို့ရေမင်္ဂလာပါတတီတာဒီနေ့ကုဆေယောဂကာခွဲမဲចောင်းတတ်မဲឈစ်ခិមဲဆိုရဲပုံမေສາវကလေးကိုဖက်ပြပို့យកလာတာဖြစ်ပါတယ်တတီကတော့တတီရှိရှိပါဒီပုံမေလေးကိုရေးတဲ့ဆရာကတော့ဆရာတလွေမြင့်បជីទិយព័ភေးတာក៏တော့ទិហាស្កានិតកាបជីទិយព័ភေးយកဖြစ်ပါတယ်မជី 이사우ကလေးကို test to project ကထုတ်ဝေပ <laughs> ြီးတော့တကယ်လို့ဝေချင်နေဆိုရင်တော့စားအုပ်ဆိုင်လေးမှာမေးပြီးဝယ်လို့ရပါတယ် test to reading book မှာလည်းသွားမလို့ရရယ်နော်တုပ်ကုတ်1500ပဲရှိပါတယ်အော်တတီပုံမစားုပ်ဖတ်ပြမယ်နော်90 yoga ကာွယ်မယ်ចောင်းတက်မယ်ချစ်ခင်ကြမယ် blue linga 도ပျော်ရွှင်နေတယ်ចောင်းတွေဂျာကြီးပိတ်ထားပြီးအခုပြန်ဖွင့်ပြီလေကလေးတို့ចောင်းသွားမယ်ခေါင်းလောင်းထိုးသံပြီးတန်းတန်းတန်း မဒူကတရှိင်းလေးဆိုရင်ចောင်းလာခဲ့တယ်ယူកេណូតាមិនကြီးရဲ့ထိပ်မှာဘလူးលីင ዶ တက်ရတဲ့ចောင်းនੌကြီးရှိရယ်ဘလူးលីဟာတခြား냇ပုံသားក្លីတွေနဲ့អឌូឌូចោតតែရတာទេចောင်းនੌကြီးရဲ့ដកាណាမှာប្លូលីင ዶ ਆ ទ ुत ងែជិនទិសណែលីស៊ីទូကို追လိုက်တယ်ស៊ីទូយេមិន追ရတာចាពីဟេဆိုပြီးនំសិលလိုက်တာបោះ हा င ዶ មិញុប្លូរីបាចោបទៀតតែនីយាឡាဆိုပြီးတော့ស៊ីទូអាអលិនតាណែធ្វបពីរោដល់ទៅ အဲဒီမှာဘလူးငှက်တို့ကသူဘာဖြစ်လို့ထွက်ပြေးသွားတာပါလဲဆိုပြီးတော့တွေးနေတာပေါ့အဲနာမှာဖြစ်လာတဲ့နှက္မလေးပီဟူကိုလည်းတွေ့ရောဟဲ့ပီဟူစီသူကငါ့ကိုမြင်တာဘာဖြစ်လို့ထွက်ပြေးသွားတာလဲဆိုပြီးမေးလိုက်တယ်အမ်လီဘလူးကြောင်ယောက်လာပြီးယောဂတွေကူကုံပါပြီးတော့ဆိုပြီးတော့နှက္မလေးကလည်းထွက်ပြေးတယ်ဒီနှက္မလေးကလည်းဘာဖြစ်နေတာရောဟာဆိုပြီးတော့ဘလူးလေးငှက်တို့ကစိတ်ရှုပ်သွားတာပေါ့မင်းငါ့နာမလားနေငှက်တို့ရဲ့မင်းနဲ့ငါ့နဲ့ထိလို့မဖြစ်ဘူးဆိုပြီးတငယ်ချင်းညီကပြောတယ် အဖေတို့လေကွာငါတို့လေးယောက်ကတငငယ်ချင်းတွေပဲဟာဆိုပြီးတော့ဘလူးလိင္င္တို့ကပြန်ပြောတယ်ခုတော့တငငယ်ချင်းလုံးလို့မရတော့ဘူးခေညတိယအပလာတ္တကွေးကြီးဖြစ်လို့ညတွေဖျားနေကြတာမို့တို့ချောင်းကိုအကြာကြီးပြေးရတယ်လီနုဘလူးရီရွာမှာနေမကောင်းဖြစ်တဲ့သူတွေပိုများတယ်ဆိုငါတို့ကိုအပလာတ္တကွေးကြီးကုမဆိုးလို့ပါလို့ငကားမမလေးပြီဟုကရှင်းပြတယ်ဘလူးလိင္င္တို့သိတ်ကိုဝန်းနေသွားတာပေါ့တငငယ်ချင်းတွေကလည်းနေမကောင်းဖြစ်ကြတယ် กลองลีหนานหนองก็ดิโลဝင်ပြောတယ်တကယ်လို့냐ငတိုးဟာဘလူးမဟုတ်တော့ရင်ငါတို့တကယ်ချင်းပြဆက်ခင့်လုပ်ရမှာပဲဆိုပြီးတော့ပြောတယ်တငေချင်းတွေကိုသိချစ်တဲ့ဘလူးလင်းငတိုးကအားတက်သွားတာပေါ့ဒါပေမဲ့ငါကမွေးကလေးကဘလူးกว่าဘလူးမဟုတ်တော့အောင်ဘလူးလို့မလဲလို့ငတိုးဟာပြောတယ်เจ้าหน่อษาជីတိုင်มาနီလန်းသွားဆိုင်ရောလို့စီသူကအကြံပေးတယ်ဒီလို တငငွေချင်းလေးတွေဟာចောင်းတော်ရဲ့စာကြည့်တိုက်ကိုထွက်ခဲ့ကြတယ်။ဆေးပညာနဲ့ဆိုင်တဲ့ရှေးဟောင်းနစေးစာအုပ်ကြီးတွေမှာပြီးလဲရှိရမယ်။သူတို့ကိုနက်ဘလူးမဟုတ်တော့အောင်ကူးကြတယ်။ဒါမှငါတို့နဲ့အတူသွားပြီးအာပလာတကွေးကြီးလည်းမဖြစ်တော့မှလို့ငွေချင်းတွေကပြောတယ်။ចောင်းတော်ရဲ့စာကြည့်တိုက်လဲရောက်ရောဟောတွေးပြီးဟိတ်နစေးကျမ်းစာအုပ်ကြီးဆိုပြီးတော့သူတို့ကနစေးကျမ်းစာအုပ်ကြီးကိုဖွင့်လိုက်တယ်။ แสงสาหุจิโอ่พ่นไล่ได้คํามาอแท้ก็นี่อค้งมวยนี่ถั่วลาภีณเสียสยามี้ปอลาเรกลิโร่บามะติจินจาดล้วณเสียเสียจีกะอะแทนเจียี้เนมีไล่ดาปองะตู้โกบลูปัวกะลิติชาน่ะผิดดอออกูลัดไปบาเสียจีลุกะลงลีกะเปียวเรกลิโร่ยีกูมวยพวากระเดกะฉิลาเรถุยยามิวหน่วยกูเปลี่ยนลุมิหยับุกั่วตูอุเนตูอุมูดูจาใบแมละโกซีฉิจาเร အားလို့များပြင်ကျင်ကြတယ်ကွလို့နတ်ဆီးဆရာကြီ <laughs> းကပြန်မေးတာပေါ့လူရည်ရွာမှာနှစ်တရားအပလာတုတ်ကွထားဖြစ်ခဲ့တယ်လीမိမိတို့စီကိုကုမဆိုးလို့ပါသူသားဘလူးမဟုတ်တော့ရင်ယောဂါမကူးတော့ဘူးပေါ့လို့ငကမလီပြီဟုကရှင်းပြတယ်ကူးစက်ယောဂါဆိုတာဘလူးရွာမှာမှကူးစက်တာမဟုတ်ပါဘူးညီရိုင်းမှာဖြစ်နိုင်ကွယောဂါဖြစ်တဲ့ယောဂါကလေးမျိုးအကော်ပဲနေတာက ကြောကကိုမကာကြွယ်နိုင်မှုဒါဆိုဘလူးကာကြွယ်ရမှာလဲခင်ဗျာလို့ငတုဟာမေးလိုက်တယ်ဘသူမဆိုချောင်းဆိုးနှာရှည်တဲ့အခါတ िश ုစကုနှစ်ပြစေးတတော်စကုနှစ်ပြစေးအုပ်ထားရမယ်ဒါမှမကောင်းဆိုး वा ဗိုင်းရပ်စ်တွေဒီထဲမှာမပြန့်ကုန်ပါဘော့အဘလောဗိုင်းရပ်စ်တွေမကူးအောင်လက်ကိုရေနဲ့ဆက်ပြာသုံးပြီးစက္ကန့်20ကြာပွတ်တိုက်ပြီးဆေးကြောရမယ် စပြနဲ့ရေမသုံးနိုင်တဲ့နေရာတွေမှာဆိုအဲကူဟော90ရာခိုင်နှုန်းပော်ဝင်တဲ့လက်စေးယူနဲ့ပွတ်တိုက်ဈေးကြောနိုင်နေ။ဖြောင်းအောင်မချောမဲဆိုရင်ကြောင်းကိုမလာရဘူး။ခွင်တောင်ရမယ်။ကြောင်းမအောင်ကိုဖြားရဖြစ်စေ၊သူငယ်ချင်းတယောက်ယောက်ဖြားနေတာဖြစ်စေဆရာဆရာမောက်ကိုသွားပြောရမယ်။ယောဂါပြတ်ပွားနေတဲ့အချိန်မို့ samecha อะเดโลตอูเนตอูจา2เมตรลောက်คัขควควณีจอยาเมดาใบเมควยชาเสร็จเซนาမျိုးတော့မလုပ်ရဘူးယောဂဖြစ်တဲ့နေရာကลาเรลูမိသားစုတဲ့မှာယောဂဖြစ်ပေါ်တဲ့သူဆိုပြီးမខောမပြောတာរីမလုပ်ရဘူးกွဲ့ဆိုပြီးတော့ ness channel ကอูอ่ะပြောれอပြือดွားมั้ยဆိုရင် နှာခေါင်းကြီးတွေစနစ်တကျဝှ�ွင်ပြီးมาปွားจ๋าရမယ်ဆိုပြီးတော့လဲရှင်းပြရေသူငယ်ချင်းမင်းကိုမောက်ထုတ်မိရာစိတ်မကောင်းပါဘူးกว่าဆိုပြီးတော့သူငယ်ချင်းนี่อ่ะหน้าเหลပြီးတောင်းပန်จ๋าเรရပါတယ်กว่าခုတော့น้ําမกัดเนอုံးလीဆိုပြီးတော့บลูลิงก์တို့ก็ပြောတယ်ตะลีတွေหาณเซเจนเนี่ยก็ณเซเสียตะมาโรจี้ကိုနှုတ်ဆက်ပြီးเปลี่ยนลาแก้จ๋าเรอะปลาโตกุ้ยจี้พี่เองงารู้เปลี่ยนมีป่วยพัดနိုင်จ๋ามาบ้า आय अपाय लस्वे နှုတ်ဆက်ကြမယ်ကျမမ बोल lure တရီပီးချက်တွေလိုက်နာကောက်ွယ်ဖို့ lure ပြီးတော့ချစ်ကင်ချက်ဖို့လည်း lure ပါပုံမြင်လေးကတော့ဒါပါပဲကွယ်တားတို့သမီးတို့ပုံမြင်နှတ်ထအောင်တချို့ချက်ကလေးတွေကိုနားလေသွားမယ်လို့ဒီမြော်လေးပါတယ်နားလေလားနားမလေလားသိရအောင်တတီကမိ้งကလေးတွေမိမယ်နော်ကုစက်ယောဂါတွေများရှိအောင်ဘလို့နေထိုင်မလဲ သောမသူငယ်ချင်းတယောက်ဖြစ်စီကိုဖြစ်စီနေမကောင်းရင်ဘာလုပ်ကြမလဲကုသယောဂတွေဟာလူမျိုးနဲ့သက်ဆိုင်ပါသလားဘာကြောင့်လဲယောဂကုသမှုတွေမပြတ်ပွားအောင်ကလေးတို့အနေနဲ့ဗားရီကူညီနိုင်လေအခုလိုဖြစ်ပြီလို့တအားသူမိတို့ကိုကျေးဇူးအများကြီးတင်ပါတယ် ແລ້ວອ່ໄຊຢ່າເລົ້ອັດແດ່ສຸຍຕິຕິປົມມິນບິວໂບຍောက်ລາບາອຸມແໝອະລົງໂຫມຄູລຸເສັດຊີນະຊີນາທອງບິລຸຈິດສຸດຈິນເດນໍຕາຕາ